Okay, အခုကျွန်တော်ဒီ one down automatic ကဲ electric oven digital electric oven 35 liter ကိုဘာတွေအသုံးပြုလို့ရတယ်ဘာပစ္စည်းတွေပါတယ်ဆိုတော့ကျွန်တော်တစ်လုံးဖွင့်ဖောက်ပြပေးမယ်။အဲအခုပြင်မှာကျွန်တော်တစ်လုံးဖွင့်ထားပြီးပါပြီ။အဲတစ်လုံးကိုကျွန်တော်တစ်ချက်လောက်ကြည့်လိုက်ကြရအောင်။ Okay, color ကတော့ကျွန်တော်တို့ဒီ ancient mark တွေအရင်ချိန်မဲ့ color မျိုးဖြစ်တယ်။သူက pink color လေးကျွန်တော်တို့ဒီပန်းရောင်လေးပေါ့နော်အရောင်အရမ်းလှတယ်ပေါ့နော်အရောင်လည်းတအားမိုက်တယ်ပြီးတော့အခုစသမြင်ချင်းမှာပဲကျွန်တော်တို့ဒီအပြင်မှာမြင်နေရတာကတော့ဥပမာ check กินမယ်ဆိုလို့ရှိရင်ဘလောက်ဒီ temperature မှာထားပြီးတော့ဘယ်နှမိနစ်กินမှာစသဖြင့် pizza ဆိုလို့ရှိရင်လည်းကျွန်တော်တို့ဘလောက် temperature မှာထားပြီးတော့ဘလောက်မိနစ်กินမှာဘလောက်ဥမာဘယ်နှမိနစ်ဆိုရင်ရပါပြီဆိုတာအစား तू ကဒီမှာအသေးစိတ်နှုတ်ကလေးတွေရေးပြထားတဲ့အတွက်ကြောင့်ကျွန်တော်တို့တကယ်အသုံးပြုမဲ့တွေတက်ကတော့အရမ်းမိုက်တယ်ပေါင်မုတ်กินမလားကျွန်တော်တို့ဟမ်ဘာဂါလုပ်မလားငါးกินမလားဟော့ဒော့စ်လုပ်မလားကိတ်မုတ်လုပ်မလားဟာလာစသဖြင့်အများကြီးပဲပေါ့နော်မျိုးစားလဲဟိုနေကျွန်တော်ဖက်ရှင်နေတဲ့အများကြီးသုံးပြုလို့ရတယ်ကြိုက်တာกินမယ်ကြိုက်တာဖုတ်မယ်ပေါ့နော်35လီတာဒါတော့အိမ်သုံးအများဆုံးသုံးကြတဲ့ site ပါအဲ့တော့ကျွန်တော်ဒီ35လီတာကအမြင်အားနဲ့ဘယ်လောက်ရှိသလဲတစ်ချက်လောက်တိုင်းပြပေးမယ်သူကမျက်နှာပွင့်ဆိုလို့ရှိရင်ကျွန်တော်တို့16လက်မခွဲရှိပါတယ်ကျွန်တော်တို့เบญญาบ่เนาะเบญญาဆိုရင်16လက်မှကွဲရှိပါတယ်အမြင့်ကကျွန်တော်တို့12လက်မှရှိပါတယ်ခင်ဗျာအမြင့်က12လက်မှရှိပါတယ်အရှင်းနဲ့နောက်နဲ့ဆိုလို့ရှိရင်ကျွန်တော်တို့လက်ကင်မှာအပါဆိုရင်15လက်မှရှိပါတယ်အရှင်းနဲ့နောက်နဲ့ကကျွန်တော်တို့ဒီလက်ကင်မှာအပါဆိုရင်15လက်မှရှိပါတယ်ခင်ဗျာเนาะနောက်ပြီးတော့သူ့မှာဘာတွေပါတယ်လဲကျွန်တော်တို့တစ်ချက်လောက်ကြည့်မယ်သူ့မှာပါမဲ့ accessory တွေကကျွန်တော်တို့check ကိုအကောင်လိုက်กินပြီးတော့တဆို့ထိုးဖို့အတွက်ကိုဒါ check กินတဲ့အတန်ပါမယ်အဲ့ဒါကဒီနေရာမှာသူကထည့်ရမှာဒါ check ကောင်လုံးกินဖို့အတွက်နောက်ပြီးတော့လို့ရှိရင်ကျွန်တော်တို့အသားဘာဘီကျူးလုပ်ဖို့ stand နေပါမယ်ဘာသာဘာဘီကျူးလုပ်ဖို့အတွက်ပြီးွားရင်ကျွန်တော်တို့ကိတ်မုတ်တွေပီဇာတွေစသဖြင့်မုတ်မျိုးစုံဖုတ်ဖို့အတွက်ကိုမုတ်ဖုတ်တဲ့ဘန်တစ်ဘန်ပါမယ်တံမလီဘန်ဘဲအသားရမ်းကောင်းတယ်နောက်ပြီးတော့ handle နှစ်ခုပါမယ် handle ကဒီ handle ကတော့ check กินပြီးွားရင်အကောင်လိုက်ကိုကျွန်တော်တို့ဖြုတ်ဖို့ handle ဖြစ်တယ်အဲ့ဒါကသူကဒီထဲကိုထည့်ပြီးတော့ဒီမှာ line လေးပေးထားတယ်ဒီ line လေးအတိုင်းကျွန်တော်တို့ကဒါကိုဆက်ဖြုတ်လိုက်အောင်မယ်နော်ဒါကတော့ check กินတန်လေးဖြုတ်တာနောက်တစ်ခုကတော့ဒါကတော့မုတ်ဖုတ်တဲ့ brand name ကျွန်တော်တို့ spray ထုတ်တာဖြစ်တယ်ဘိုးတဲ့ဘက်ပူလို့ရှိရင်ဒီခံနဲ့ဆွဲထုတ်ဘူး။ဟမ်သူကမိုက်တယ်။သူမှပစ္စည်းအစုံပါလို့ပေါ့နော်။ဒါဘာဘီကျူးစတန်ဒါဆွဲထုတ်မှာပေါ့နော်။ဒါကတော့ဒီလိုသူထုတ်လို့ရတယ်။ဒါဆိုသူမှပါတဲ့ပစ္စည်းတွေကျွန်တော်ပြပေးခြင်းဖြစ်တယ်ပေါ့နော်။ Okay ဒါကြတော့ချက်ကင်လှဲ့ကင်တဲ့ခါကျရင်အကောင်လိုက်ကင်ဒီလိုထည့်ပါခင်ဗျာ။ Okay ဒါဆိုလို့ရှိရင်သူ့ရဲ့ function လေးကိုကျွန်တော်တစ်ချက်လောက်ကြည့်မယ်။သူရဲ့ function လေးကြတော့ကျွန်တော်တို့ဒီမှာမြင်နေရတာရှိတယ်ပေါ့ power on off တွေပြီးွားလို့ရှိရင်ဒီအတွင်းကမ်းရဲ့မီအလင်းရောင်အတွင်းကမ်းရဲ့မီအလင်းရောင်ခလုတ်တွေပါမယ်အတွင်းကမ်းရဲ့မီအလင်းရောင်ဆိုရင်ဒါဆိုရင်ကျွန်တော်တို့အတွင်းမီပေါ့ power ဖွင့်လိုက်အောင်မယ် okay ဒါဆိုလို့ရှိရင်အတွင်းကမ်းရဲ့မီ on off ဖြစ်ပါတယ်ဒါဆိုလို့ရှိရင် check in ရဲ့အတန်ကိုဒီမှာ check in မဲ့အတန်လေးလင်းနေတယ်ဒီဟာလေးကိုကျွန်တော်ပိတ်လိုက်လို့ရှိရင် check in နဲ့အတန်လေးမလဲတော့ဘူးဒါဆိုရင် check in နဲ့အတန်လေးလင်းနေပါပြီဒီခလုတ်က check in နဲ့ခလုတ်နောက်ပြီးတော့ဒီဘက်ခလုတ်ကကျတော့ပန်ကဒီအတွင်းထဲမှာရှိတဲ့ပန်ကကျွန်တော်တို့ဒါဆိုပန်ကလည်းပြီကျွန်တော်ပြန်ပိတ်လိုက်မယ်ဒီပန်ကတော့အတွင်းထဲမှာကျွန်တော်အပူတွေပူပြန့်စေခြင်းလို့ပေါ့နော်ဒါပန်ကလေးပေးထားတယ်ဒါကျတော့အပေါ်မီရွေးမလားအောက်မီရွေးမလားဆိုတာကိုပြသပေးခြင်းဖြစ်တယ်ဥပမာဒီပုံမှာအပေါ်ပုံစံလေးပြထားတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီခလုတ်ကိုနှိမ့်လိုက်မယ်ဒါအပေါ်ပုံစံလေးပြထားတယ်ဆိုဒီခလုတ်နှိမ့်လို့ရှိရင်အပေါ်မီတစ်ခုတည်းနဲ့အလုပ်လုပ်တာဒီပုံမှာလည်းသူက digital နဲ့ quest နဲ့ပြပေးတယ်အခုဆိုရင် check in နဲ့အတန်ကိုလှည့်ထားပြီးတော့အပေါ်မီနဲ့ကင်တာဆိုတော့ပြထားပေးတယ်ပေါ့နော်အဲဒါပြန်ပေးလိုက်မယ်ဒါဆိုလို့ရှိရင်အောက်မီမအောက်မီနဲ့ကင်နေတာကို check in ကင်နေတာဆိုတော့သူကပြပေးတယ်နော်ဒီဥစ္စာကြတော့ခုနအတွင်းကရဲ့ပါဝါမီပါဝါမီအပိတ်ဖွင့်ဒီအောက်ကဟာကြတော့
temperature အပူချိန်ကို80 degree ကနေပြီးတော့230 degree အထိမိမိလိုသလိုအသုံးပြုလို့ရတယ်။ဒီအောက်ကကျတော့ timer က10 minute ကနေပြီးတော့ minute 60 အထိမိမိလိုချင်တဲ့အချိန်ကိုရွေးချယ်လို့ရတယ်။နော်။ဆိုတော့အသုံးပြုရလဲကူပါတယ်။ဒီပုံမှာကျွန်တော်ပြထားတဲ့ဒီပုံမှာလည်းသူစိုက်ရုံကနေတန်းပြပေးထားတယ်။ checking game ဆိုလို့ရှိရင်230 degree centigrade မှာထားပြီးတော့45 minute တုံးဟုတ် 60 minute မှာ check အနှူးရင်ပေါ်မူတည်ပြီးတော့กินလို့ရပါတယ်ဆိုတာကိုသူကပြပေးထားပါတယ်ဒါလွယ်ကူတယ်230 degree centigrade ဆိုရင်ကျွန်တော်တို့ဒီမှာ230ကိုရွေးလိုက်ရုံပဲပြီးပါလို့ရှိရင်ကျွန်တော်တို့45 minute minute 60ဆိုလို့ရှိရင်လည်းဒီမှာကိုက minute 50 45 minute ရွေးလိုက်ရုံပဲပြီးပါလို့ရှိရင်အပေါ်မီးတစ်ခုနဲ့กินမလားအောက်မီးတစ်ခုနဲ့กินမလားကြိုက်တာရွေးလို့ရတယ်ပေါ့နော်ဒါဆိုအပေါ်မီးတစ်ခုနဲ့ဟိုမှာ check กินရလဲနေပါပြီချက်ကင်လဲတာကိုပိတ်တာဖွင့်တာဒီမှာโอเคဒါဆိုလို့ရှိရင်တော့သူ့မှာပါတဲ့ PC လေးနဲ့အသုံးပြုပုံကိုမိတ်ဆွေတို့ကောင်းကောင်းသိပြီးတော့ကျွန်တော်ယူဆပါတယ်ဒါကတော့ကျွန်တော်တို့ဝန်တာဟုတ်အမှတ်တစိုက်က35လီတာအာဗန်ဖြစ်ပါတယ်ခင်ဗျာ electric oven မှာသူကမိုက်ခရိုဝေးအာဗန်မဟုတ်တဲ့အတွက်ကြောင့်နှွေးတာလုပ်လို့မရဘူးသူကအကင်မျိုးစုံနဲ့မုံမျိုးစုံဖုတ်တဲ့ PC ဖြစ်ပါတယ် stay home ကာလမှာတော့အရန်တင့်တော်တဲ့ဆက်ပါဗီဒီယိုလေးပြီးဆုံးအောင်ကြည့်ပြီးလို့အားလုံးကျေးဇူးတင်ပါတယ်